C programming မှာ array အရေးကြီးဆုံးအကြောင်းအရာတစ်ခုဖြစ်ပါတယ်။အားကြောင့်ကျွန်တော်အနေနဲ့ဒီထဲမှာ theory ရရှင်းလင်းချက်တွေပြောပြသွားမယ်အပြင်နောက်ပိုင်းမှာဒီအကြောင်းအရာကိုပြန်ထပ်ပြီးတော့အချင်းချင်းဆွေးနွေးပေးပါဦးမယ်။နမူနာ example အမျိုးမျိုးနဲ့လည်းကျွန်တော်တို့သဘောပေါက်တဲ့အထိရှင်းပြပေးဖို့အတွက်ရည်ရွယ်ထားပါတယ်။အဲ့တော့ရုပ်တရားအပြင်ဆိုရင် array ကတိတ်ပြီးတော့မခက်ဘူးလို့ထင်ရပေမဲ့တကယ်အသုံးပြုတဲ့ချိန်မှာအမှားအယွင်းတွေအများကြီးဖြစ်သွားနိုင်ပါတယ်။နောက်ပြီးတော့ C ရဲ့တကယ်အားသာချက်ကလည်း array နဲ့ဒီ pointer တွေဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကြောင်းအရာတွေကိုသေချာသိထားဖို့လိုအပ်ပါမယ်။အဲ့တော့ array တွေကိုဘယ်အချိန်မှာသုံးလဲကျွန်တော်တို့ variable တစ်ခုကိုဖန်တီးပြီးတော့ data type တစ်ခုကိုတင်ထားလို့ရပါတယ်။အဲ့တော့ကျွန်တော်တို့လိုချင်တဲ့အရွယ်အစားကိုရွေးပြီးတော့ data type ကိုရွေးပြီးတော့ variable တစ်ခုကိုတိစောက်ကြပါတယ်။အဲလိုအပ်တဲ့အချိန်မှာ variable အများကြီးကိုတိစောက်ကြရပါတယ်။အဲ့တော့အဲ့လို variable အများကြီးကိုတိစောက်ရတဲ့အခါဘာနဲ့တူလဲဆိုတော့ကျွန်တော်တို့ရှည်စံအောင်တစ်ထောင်ချင်းထည့်ပြနေရသလိုပါပဲတိတ်ပြီးတော့မထိရောက်ပါဘူးကျွန်တော်အတွဲလိုက် automatic ပြစ်လို့ရမယ်ဆိုလို့ရှိရင်ပိုထိရောက်သလိုပါပဲ memory တွေကိုကျွန်တော်တို့အတွဲလိုက်ထားပြီးတော့တစ်ခုချင်းစီလူပင်ပတ်ပြီးတော့ဆွဲထုတ်လို့ရမယ်ယူသုံးလို့ရမယ်ဆိုလို့ရှိရင် program ရေးရတာပိုပြီး effective ဖြစ်လာမှာဖြစ်ပါတယ်ဒါကြောင့် data structure တစ်ခုအနေနဲ့ array ကိုတည်ထွင်လိုက်တာဖြစ်ပါတယ် array ဟာ data type တူတဲ့ကျွန်တော်တို့ data တွေကိုအစဉ်အတိုင်းစီထားတဲ့ data structure တစ်ခုဖြစ်ပါတယ်အဲ့တော့ data type တူတဲ့ data တွေအစဉ်တိုင်းစီထားရလို့ယူဆလို့ရတယ်လို့ data type တူတဲ့ variable တွေကိုအစဉ်တိုင်းစီထားတယ်လို့လည်းယူဆနိုင်ပါတယ် variable လို့ယူဆတာတချို့ idea တွေမှာပို့ပြီးတော့ထင်ရှားစေပါတယ်အဲ့တော့ variable တွေအများကြီးတစ်ခုချင်းမတိဆောက်တော့ဘဲနဲ့ array တစ်ခုတိဆောက်ပြီးတော့အဲ့ဒီ variable တွေကိုကျွန်တော်တို့က index တွေနဲ့ဆွဲထုတ်မှာဖြစ်ပါတယ်ဥပမာပေးရလို့ရှိရင်အိမ်သေးသေးလေးတွေအများကြီးမဆောက်တော့ဘဲနဲ့ apartment တစ်ခုဆောက်ပြီးတော့ကျွန်တော်တို့အခန်းတွေကိုအခန်းနံပါတ်ပေးပြီးတော့လူတွေကိုခွဲပေးလိုက်သလိုပါပဲကျွန်တော်တို့ဘာတူလဲဆိုတဲ့ဥစ္စာကိုကျွန်တော်တို့ကဘာတူလဲဆိုတာကိုသူ့ရဲ့အခန်းနံပါတ်နဲ့ကျွန်တော်တို့ခွဲကြမှာဖြစ်သလို array တွေမှာလည်း index နဲ့ခွဲကြမှာဖြစ်ပါတယ်အဲ့တော့ array မှာရှိတဲ့ data တစ်လုံးနဲ့တစ်လုံးက memory address တွေအစဉ်တိုင်းဆက်နေတာဖြစ်ပါတယ်အဲ့တော့အစဉ်တိုင်းဆက်နေရဆိုတဲ့အနေထားမှာ starting address ကနေပြီးတော့ဆက်ချင်း memory address ကနေပြီးတော့ array တစ်လုံးစာဒီနေရာယူပါတယ် element တစ်ခုစာနေရာယူပါတယ်အဲ့ဒီ element တစ်ခုဘယ်လောက်နေရာယူမဲဆိုတာသူ့ရဲ့ data type ပုံမှာမူတည်ပါတယ် integer ဆိုရင် 2 byte ဒါမှမဟုတ်4 byte နေရာယူပါမယ်အဲ့တော့2 byte 2 byte 2 byte စီချပြီးတော့အခန်းလေးတွေကျွန်တော်တို့ဖွဲ့သွားမှာဖြစ်ပါတယ် apartment တစ်ခုမှာအခန်းတစ်ခန်းက10 bay ရှိရဆိုရင်10 bay 10 bay 10 bay စီချသွားတဲ့သဘောတရားဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခန်းနံပါတ်တွေပေးတဲ့အချိန်မှာ10 bay တို့ပေ30တို့ပေ50တို့မပေးဘဲနဲ့အခန်းနံပါတ်1အခန်းနံပါတ်5အခန်းနံပါတ်9ဒါမျိုးပေးတဲ့သဘောအတိုင်းပဲ array တွေမှာ index တွေကိုပေးတဲ့အချိန်မှာ0ကနေစပြီးတော့ပေးမှာဖြစ်ပါတယ်ပုံမှာပြထားတဲ့အတိုင်းပါပဲပုံမှာဆိုလို့ရှိရင်ကျွန်တော်တို့ကရှေ့ဆုံးအခန်းကို0လို့ပေးပါတယ်ပြီးရင်နောက်အခန်းတွေ1 2စသဖြင့် and အနှုတ်1ပေါ့10လုံးဆိုရင်0 to 9အထိကျွန်တော်တို့ကအခန်းနံပါတ်တွေပေးပါမယ်အဲ့တော့ index ဆိုတာဘာလဲဆိုတော့ကျွန်တော် memory equation နဲ့သူ့ရဲ့ memory တွေ address တွေကိုပြန်တွက်တဲ့အချိန်မှာပြန်တွက်လို့ရအောင်စီစဉ်ထားတဲ့အစီအစဉ်လေးတစ်ခုဖြစ်ပါတယ် index ဆိုတာပထမဆုံး memory address နဲ့ဘယ်လောက်ခြားလဲဆိုတဲ့သဘောတရားဖြစ်ပါတယ်အဲ့တော့အလုံးဘယ်လောက်ခြားလဲပေါ့နော်ရှေ့ဆုံးအလုံးကပထမဆုံး memory address နဲ့ထပ်တူကြနေတဲ့အတွက်ကြောင့်သူ့ရဲ့ index တန်ဖိုးက0ဖြစ်ပါတယ်အဲ့တော့တစ်လုံးကျော်ကြတဲ့ဒုတိယအလုံးကတော့ index တန်ဖိုး1ဖြစ်ပါတယ်အဲ့ဒီ1နဲ့ data type နဲ့တွားမြောက်လိုက်လို့ရှိရင်သူရွှေ့ရမယ်အစအနေပြီးရွှေ့ရမယ် memory address လေးကိုသိမှာဖြစ်ပါတယ်အဲ့လောက်ထိ programmer သိစရာမလိုပါဘူး C compiler သူ့ဘာသာသူဆောင်ရွက်ပေးမှာဖြစ်ပါတယ်အဲ့တော့ array တစ်ခုကိုကြီးညာဖို့ဘာတွေလိုအပ်မလဲ array တစ်ခုကိုကြီးညာဖို့အတွက်ဆိုလို့ရှိရင် data type ရဲ့ array နာမည်ရဲ့ array ရဲ့ size ကို square bracket ထဲမှာထည့်ပြီးတော့ဖန်တီးကြော်ညာရတာဖြစ်ပါတယ်ဥပမာဒီမှာကြည့်ပါအဲ့တော့ baseline ဆိုတဲ့ array နာမည်လေးကကျွန်တော်တို့ double data type 10လုံးစာကျွန်တော်တို့ဖန်တီးလိုက်တာဖြစ်ပါတယ်အဲ့တော့ array တွေကို initialize လုပ်ပြီးတော့တန်ဖိုးတွေကြိုထည့်ပြီးလို့ကြိုထည့်ပေးလေးရှိပါတယ်ကြိုထည့်ပေးနိုင်ပါတယ်အဲ့လိုထည့်ပေးတဲ့အချိန်မှာ curly bracket ကိုသုံးပြီးတော့ထည့်ပေးပါတယ်
တန်ဖိုးတစ်ခုနဲ့တစ်ခုကိုဒီ comma လေးတွေခြားပြီးတော့ထည့်ပေးတာဖြစ်ပါတယ်အဲ့ဒီတော့ဒီဘက်ကထည့်ပေးတဲ့အရေးအတွက်ကသူ့ရဲ့ size တက်ပိုပြီးကြီးလို့မရပါဘူးအဲ့ဒီချက်လေးယူဆိုင်ရမှာဖြစ်ပါတယ်အားလုံးဆိုလို့ရှိရင်အားလုံးပဲထည့်လို့ရမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့တချို့ initialization ပြုလုပ်တဲ့ချိန်မှာ array ရဲ့ size ကိုမထည့်တော့ပါဘူးသူက size ကိုဘယ်ကနေပဲယူလိုက်မလဲဆိုတော့ဒီဘက်က initialize ထားတဲ့ variable အရေးအတွက်ဟို data အရေးအတွက်ပုံမူတည်ပြီးတော့သူ့အလိုလိုဖန်တီးလိုက်မှာဖြစ်ပါတယ်အဲ့တော့ဒီလိုနေရာမျိုးမှာ size မထည့်ပေးကြပါဘူးဒါကတော့ကျွန်တော်တို့အဲ့ဒီ data value တွေကိုပြင်ကျင်နေဆိုရင်ဘယ်နည်းနဲ့ပြင်မလဲ assignment operator သုံးပြီးတော့ပဲကျွန်တော်ပြင်ပါမယ်ပြင်ကျင်တဲ့ cell တွေကိုပြင်ကျင်တဲ့ value ကို assignment operator သုံးပြီးတော့ထည့်ပေးလိုက်မှာဖြစ်ပါတယ်အော်ဒီမှာဆိုလို့ရှိရင် cell number 4မှာတန်ဖိုးကကျွန်တော်တို့50ကိုထည့်ပေးလိုက်တာဖြစ်ပါတယ်တခြား cell တွေကိုထည့်ကျင်နေဆိုလဲ0 to 4ဒီထဲမှာထည့်ပြီးတော့သူ့တန်ဖိုးတွေကို assignment operator နဲ့ထည့်ပေးနိုင်ပါတယ်အဲ့တော့ array ကိုကျွန်တော်တို့ဘာနဲ့ပဲတွဲသုံးလေးရှိလဲဆိုတော့ for looping နဲ့ပဲတွဲသုံးတာပိုများပါတယ် for looping ဟာအရေးအတွက်အတိအကျသိတဲ့ looping တွေကိုဆောင်ရွက်ရတာဖြစ်တဲ့အတွက်ကြောင့် array လိုမျိုး index အရေးအတွက်အတိအကျသိတဲ့အခါမျိုးကြာလို့ရှိရင်ကျွန်တော်တို့က for looping ကိုအသုံးပြုပါတယ် for looping ကဒါကြောင့်မို့လို့ looping ပတ်တဲ့အချိန်မှာ0ကနေစပါတယ် array နဲ့ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့ array ရဲ့ index က0ကစတာဖြစ်လို့ဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်array တွေကို0ကနေစပြီးတော့10လုံးမြောက်ဆိုတော့0 to 9 အထိပေါ့9အထိကိုကျွန်တော်တို့က index 0 to 9အထိတဲ့ value တွေကို i plus 100 value တွေထည့်ပေးမှာဖြစ်ပါတယ်ဒါတွေ print ပြန်ထုတ်တဲ့အခါမှာအသုံးပြုတဲ့ပုံစံဖြစ်ပါတယ် print ပြန်ထုတ်တဲ့အချိန်မှာကျွန်တော်ဒီပုံစံနဲ့ပဲပြန်ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ array နဲ့ဆိုင်တဲ့အကြောင်းအရာလေးတွေရှိပါတယ်အဲ့တော့ကျွန်တော်တို့ခုနကပြောခဲ့တာကတော့ one dimensional array ပါအဲ့တော့ multi dimensional array ဆိုတာကတော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင် array ကို size မျိုးစုံနဲ့ကျွန်တော်တို့က2 dimensional 3 dimensional array တွေဖန်တီးနိုင်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့က x y z ပေါ့လေ3 dimensional array တစ်ခုဖန်တီးထားတာဖြစ်ပါတယ်အဲ့တော့အသုံးများတာတော့2 dimensional array ကအသုံးများပါတယ်အဲ့တော့ row column ဆိုတဲ့ပုံစံမျိုးနဲ့သွားပါတယ်ရှေ့က row နောက်က column ပါဒါကြောင့်မို့လို့ကျွန်တော်တို့က array တစ်ခုထဲမှာကျွန်တော်တို့ညွှန်းကျင်တဲ့ချိန်ကြလို့ရှိရင် row column ပုံစံမျိုးနဲ့ညွှန်းပါတယ်အဲ့တော့ဒီနေရာက set က row 0မှာရှိပြီးတော့ column number 1မှာရှိတယ်ဆိုလို့ရှိရင်0 1ဆိုပြီးတော့ကျွန်တော်တို့ကဒီခေါ်ထုတ်တာတို့ထည့်သွင်းတာတို့ကြာလို့ရှိရင် addressing ပြုလုပ်ရမှာဖြစ်ပါတယ်သူညွှန်ပြပေးရမှာဖြစ်ပါတယ်အဲ့တော့မှာဆိုလို့ရှိရင် row က3 row 3 row ရှိပြီးတော့ဒီ column 4ခုရှိတဲ့2 dimensional array တစ်ခုကိုကျွန်တော်တို့က initialize ပြုလုပ်ထားတာပါအဲ့လို initialize ပြုလုပ်တဲ့အချိန်မှာ row တစ်ခုချင်းစီကိုကျွန်တော်တို့ကဒီတုံခွင်းသုံးပြီးတော့ရေးပါတယ် comma ခံပါတယ်ပြီးတော့မှအားလုံးကို row တွေ column တွေအကုန်လုံးတစ်ခါထပ်ပြီးတော့ဒီတုံခွင်းနဲ့ပြန်ပိတ်ပါတယ်2 dimensional array ရဲ့သူ့ syntax လေးပါအဲ့ဒါမှမဟုတ်လို့ရှိရင်လည်းဒီလိုမျိုးရေးလို့လည်းရပါတယ်ရှင်းတာကတော့ဒီပုံစံနဲ့ရေးတာပိုရှင်းပါတယ်မြင်လည်းမြင်သာပါတယ် row နဲ့ column တွေကို2 dimensional array ရဲ့ element ကိုခေါ်ယူတဲ့အချိန်မှာ row column ဆိုတဲ့ပုံစံမျိုးနဲ့ခေါ်ပါတယ် row 2 ဒီ column number 3မှာရှိတဲ့အလုံးကိုဆွဲထုတ်မယ်ဆိုတဲ့သဘောပါဒီမှာဆိုလို့ရှိရင်5 row ရှိပါတယ်2 column ရှိပါတယ် array တစ်ခုဖန်တီးထားဖြစ်ပါတယ်အဲ့တော့2 dimensional array တွေကို for looping နှစ်ခုထည့်ပြီးတော့အသုံးပြုလေးရှိပါတယ် row တွေကိုအရင် operation ပြုလုပ်မလား column တွေကိုအရင် operation ပြုလုပ်မလားဆိုတဲ့ပုံစံကိုယ့်ကိုရွေးချယ်နိုင်မှာဖြစ်ပါတယ်အတွင်းထဲမှာရှိတဲ့ looping ကတော့အရင်အလုပ်လုပ်မဲ့ looping ဖြစ်ပါတယ်ဒီမှာဆိုရင်သူ့ column တွေကိုအရင် run ပါမယ်အဲ့တော့ row တစ်ခုချင်းစီအဖြေထွက်လာမယ့်သဘောဖြစ်ပါတယ် row 0ဖြစ်တဲ့အချိန်မှာဒီ column 0 1ထွက်လာမယ် row 1ဖြစ်တဲ့အချိန်မှာဒီ column တန်ဖိုး0နဲ့1နဲ့ထွက်လာမယ်ဒီနည်းနဲ့ကျွန်တော်တို့ကအစဉ်တိုင်းထွက်လာမှာဖြစ်ပါတယ်အဲ့တော့ array တွေကို function တစ်ခုကို argument အနေနဲ့ဒါမှမဟုတ်ဒီ parameter input parameter အနေနဲ့ပေးမယ်ဆိုရင်ဘယ်လိုလုပ်မလဲ
အဲ့တော့ဒီ pointer သဘောမျိုးနဲ့ကျွန်တော်တို့ကပို့ပေးရမှာဖြစ်ပါတယ်ကြီးညာတဲ့ချိန်မှာ3နည်းကြီးညာလို့ရပါတယ်pointer အနေနဲ့ကြီးညာလို့ရတယ်ကျွန်တော်တို့ array တစ်ခုကိုကြီးညာတဲ့ပုံစံမျိုးနဲ့ fixed size array ကြီးညာတဲ့ပုံစံမျိုးနဲ့ကြီးညာလို့ရတယ်နောက်ပြီးတော့ n size array ကြီးညာတဲ့ပုံစံမျိုးနဲ့ကြီးညာလို့ရပါတယ်အဲ့တော့ခေါ်တဲ့ function ကနေပြီးတော့ထည့်ပေးတဲ့အချိန်မှာတော့ကျွန်တော်တို့ဘယ်လိုအနေနဲ့ထည့်ပေးမလဲဆိုတော့ array ရဲ့ name ကိုပဲကျွန်တော်ထည့်ပေးလိုက်ရုံပါပဲအဲ့တော့ looping ပတ်တဲ့အချိန်မှာအလုံးကြီးသိဖို့အတွက်ဆိုရင်နောက်ထပ် integer အနေနဲ့ size ကိုပါထည့်ပေးလိုက်တင်ပါတယ်ဒါလေးကတော့ရေးသားဝင်ရေးသား trick လေးတစ်ခုပါအဲ့ဒီမှာဆိုရင်ကျွန်တော်တို့က array ကိုယူလိုက်ရုံနဲ့အစိမပြေမှာဆိုလို့ size ကိုပါကျွန်တော်တို့ကဒီဘက်မှာယူထားပေးပါတယ်အဲ့တော့ looping ပတ်တဲ့အချိန်မှာ for looping ရဲ့ looping ကဒီ size ပုံမူတည်ပြီးတော့ looping ကိုဆောင်ရွက်မှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ array ကိုဘယ်လိုပြန်ပြီးတော့ပေးမလဲဆိုတာပေါ့နော်အဲ့တော့ array ကိုကျွန်တော်တို့က input ယူတာတော့ဟုတ်ပြီ argument အနေနဲ့ယူတာတော့ဟုတ်ပြီ array ကိုကျွန်တော်တို့ပြန်ပေးခြင်းနဲ့ဘယ်လိုပြန်ပေးမလဲအဲ့တော့ array ကိုပြန်ပေးတဲ့အချိန်မှာကျွန်တော်တို့က pointer အနေနဲ့ပြန်ပေးမှာဖြစ်ပါတယ် integer ဆိုရင် integer pointer float ဆို float pointer ဒါမျိုးပုံစံမျိုးနဲ့ပြန်ပြီးတော့ပေးမှာဖြစ်ပါတယ်ပြီးလို့ရှိရင် array ရဲ့နာမည်ကိုကျွန်တော်တို့ကပြန်ပေးလိုက်အောင်ပဲဖြစ်ပါတယ် array ရဲ့နာမည်က array ရဲ့ပထမဆုံး address ပါ array ရဲ့နာမည်က array ရဲ့ပထမဆုံး address array ရဲ့ address ပါနောက်ပြီးတော့ array ရဲ့ဒီ pointer တစ်ခုဖြစ်ပါတယ်သူက address ကိုတင်ထားတဲ့ကောင်းမလို့အဲ့တော့ကျွန်တော်အဲ့ဒီ pointer တွေအကြောင်းကိုထပ်ပြီးတော့ရှင်းပြပါဦးမယ်အဲ့ဒီခါကျရင် array အကြောင်းကိုပြန်ပြီးတော့ပြောပြပါဦးမယ်အဲ့တော့ array တွေကိုဒီ pointer အနေနဲ့အသုံးပြုတဲ့အနေအထားလေးတွေရှိပါတယ်ကျွန်တော်ခုနပြောသလိုပဲ array name က array ရဲ့ address ဖြစ်တဲ့အတွက်ကြောင့် pointer ဆိုတာလည်း address ကို store လုပ်တဲ့ကောင်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က array ရဲ့ name ကို pointer တွေကိုထည့်လို့ရပါတယ် pointer ထဲမှာအဲ့ဒီ array ရဲ့ပထမဆုံး memory address ရှိသွားပါပြီအဲ့ဒါတွေကိုကျွန်တော်အားတဲ့ချိန်ကြလို့ရှိရင် program နဲ့ရေးပြီးတော့ပြန်ပြပါဦးမယ်အဲ့တော့ pointer မှာ array မှာကျွန်တော်တို့ကတလုံးတိုးသွားတာကို index တန်ဖို့တိုးသွားပါတယ် pointer မှာကြတော့ pointer ကိုကျွန်တော်တို့ကတန်ဖို့တိုးပေးလိုက်ရုံပါပဲ pointer ရဲ့ memory address ကို1တိုးပေးလိုက်လို့ရှင် integer ဆိုရင် integer တစ်လုံးစာရွှေ့သွားပါတယ်အဲ့ဒီ address တွေရဲ့ရှေ့မှာ star ထည့်လိုက်လို့ရှင်အဲ့ဒီ address မှာရှိတဲ့ value ကိုဆွဲထုတ်ပေးပါတယ် p star ဆိုလို့ရှင် p ဆိုတဲ့ memory address မှာရှိတဲ့နေရာမှာရှိတဲ့ value ကိုဆွဲထုတ်ပေးမှာဖြစ်ပါတယ် p+1 ဆိုလို့ရှင် p ရဲ့အနောက်တစ်လုံးမှာရှိတဲ့ star ဖြစ်တဲ့အတွက်ကြောင့် value ကိုဆွဲထုတ်ပေးမှာဖြစ်ပါတယ် p+2 ဆိုရင်အဲ့လိုပဲဒုတိယမြောက်တတိယမြောက်နေရာမှာရှိတဲ့အလုံးကို value ကိုဆွဲထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်ပထမဆုံး array ရဲ့နာမည်ကိုဒီ pointer ထဲထည့်လိုက်ပါတယ်ဆိုလိုချင်တာ array ရဲ့ memory address ကို pointer ထဲထည့်လိုက်ပါတယ်ပြီးရင် pointer ကို looping ပတ်ပြီးတော့ pointer ကိုသုံးပြီးတော့အဲ့ဒီ array ထဲမှာရှိတဲ့ value တစ်ခုချင်းစီကိုဆွဲထုတ်တာဖြစ်ပါတယ် array ရဲ့ memory address မှာရှိတဲ့ value တစ်ခုချင်းစီကိုဆွဲထုတ်တာပါ array ကလေ array ကိုလည်း pointer လိုပဲအသုံးပြုပြီးတော့ value တွေကိုဆွဲထုတ်ထားတာဖြစ်ပါတယ်အဲ့တော့အသေးစိတ်ကို program နဲ့ရေးပြီးတော့အားရချင်းရှင်းပြပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်